သူကကျမသူ့ကိုမငန်းအောင်သူတို့တွေကကျမကိုငန်းစားတာငငယ်တော့ကျွန်တော်ဖွဲ့တယ်မှာငန်းတော့ကောင်းဆောင်မဲမဲကောင်းဆောင်မဲမဲဟဲ့ဖက်ဖက်ပြီးနေတာဟာချမကြီးရမ်းချခยีသွားမယ်ဆိုလို့ရှင်လို့ရှင်လေကားပါတော့လာ तू ကသူမပါဘူးနော်ခยีကိုမင်းမျိုးတွေလာတော့မယ်ဆိုလေဟဲ့ तू ကလေကိုသားကြီးပါလာမပေါ့ဆိုရှူးဆိုနမ်းသွားပြန်ပြီဟာမဟုတ်ပါရှူးဆိုနမ်းသွားပြန်ပြီအောင်ဆောင်မဲရှက်လာတာအဲ့ကြီးအဲ့တော့ရေရေရှင်နဲ့အဲ့ကောင်းဆောင်ပြီးတော့အိမ်မှာတိုက်ပတ်ပြီးလာရေတော့တာပဲမေးအောင်ဆောင်မင်းစေအကြီးစားစေကိုကကိုယောက်ကြောက်ပိုင်နေဟုတ်တယ်ဘယ်ဆုံးပြစ်တယ်အမနဲ့တော့ခဏခဏဆုံးပြစ်ပါတယ်ဆုံးပြစ်တယ်နော်စကားရောဆုံးပြစ်တယ်ဒူရဘယ်ဆုံးပြစ်ကြအော် Facebook ပေါ်မှာတင်တာပဲရှိရနော်ဟုတ်တယ်ဟုတ်တယ်ဘလို့တက်ခေါင်းလို့ဆိုတာလေနည်းနည်းရောင်တက်လို့ပြည့်စုံလေးရပဲတိုင်းရတဲ့တတိရပြီရောဟုတ်ဖြစ်တယ်အလူတွေဆိုပြင်းမြင်သွားတာလေဟုတ်တယ်နော်အလူဆိုရတဲ့မအောင်ပြင်းမြင်သွားတာအလူဆိုရတဲ့ဟာအေးပြမကြီးဟိုကနိုင်ငံခြားအလူရှင်တွေဆိုလို့ရှိလေအဲ့လိုဒီပမာပြတ်တို့တငယ်ချင်းတွေပါလို့လေအကောင့်ပြပြီးတော့လေအဲ့ဒီမိမယူရအောင်ရှာအော်ဘာပြောပြောဒါလည်းအမရဲ့ကုသပါနောက်ဘွားပါမဲ့ဟာရည်လीနော်မှန်တယ်မှန်တယ်ဘွားမှာစီးပွားပတ်စံရှာလဲဆိုပတ်စံရှာတာပဲအကြီးကနောက်ကျမ်းမာပတ်စံရှာလိုက်ကုန်သွားပဲနော်အဲ့တော့ဟိုဒီလိုမျိုးဆိုနေစဉ်သူအလူလက်ဖက်နဲ့မျက်နှာလုံနေရပါသူများပတ်စံနဲ့ကိုကအလူပွဲစားလုံနေတာဟုတ်သားကျွန်တော်မြားနံမောင်လို့ပေါ့နော်ဟုတ်တယ်မှာချစ်ချစ်ချစ်ချင်းတွေကိုအဲအောင်တို့ပြမြားမောင်ဒါအမဟုတ်တယ်အလူမြားနံမောင်ပေါ့အဲဟုတ်တယ်မြားနံမဲ alright အလူမြားနံမဲလေးဟိုငငယ်လေးနဲ့စားစားရနော်ကျွန်တော်လူပြညာစားပြီးတော့ဝင်ကြရတာအဲ့လိုအေးဆိုခဏခဏသွားတာဆိုတော့မင်းကလိုက်မလားအာလားစားယူမင်းကဘုံတို့ခောက်ဆွဲနန်းကြီးတော့အဲ့လိုမျိုးအဲ့တော့အတိုင်းအမေတို့အမေကတပုံစံနဲ့ပဲမျက်နှာတပုံစံနဲ့ပဲဒီမျက်နှာပဲတိုင်းအမေကလည်းတတိယလည်းမလာလောက်ကက်ချူကတာအာစားဘို့သူတို့တိတ်ချွဲစရာမလိုသူတင်သားစစ်မလားဟဲ့စားချင်မလားဆိုအာစားမယ်ဆိုအမေတော့ကိုကလည်းဒီမှာမမမပြင်စင်ရသေးဘူးရေးပိုင်မချွတ်တော့သူတို့ဒီမှာစားတယ်တော့အချိန်ဆွဲလို့ရစားစားစားပေါ့အမေကိုပြီးတော့မှလေမမေသမီးရှင်းမယ်ပေါ့ဟုတ်ကြောင်းမဟုတ်ကြောင်းပေါ့ဟိုအဲ့တော့လည်းကျွန်တော်နုပညာမောင်တို့ကဆုံးပြစ်တယ်ဆိုတာလေအဲ့တော့ရှူတင်ကတစည်းနဲ့တစည်းရောဟုတ်တယ်နော်ဒီကျွန်တော်ကြီးလာခေါ်ပြီးမယ်အစ်တီတိုင်းလာခေါ်ပြီးလို့ရှိရင်ဘဒွေကြီးလာခေါ်ဘဒွေကြီးတော့ခေါ်ဆိုအဲ့တော့တိရုပ်ဆောင်နဲ့မနဲ့ဆိုတာနဲ့ကိုအိလေနေအိလေရရဟုတ်တယ်အခုခေတ်ကတော့အရှူတင်ကတော့လာကြတော့မရှိရောလေမရှိရောကိုပုံတယ်လည်းကိုလာကြရတာဆိုတော့အဲ့အိလာလဲဖို့ဆိုတာနည်းနည်းဝေးသွားတော့ဝေးသွားနော်ရှူတင်ရောက်မှပဲတွေ့ရဟုတ်တယ်အရင်တော့အာမနဲ့ဆိုတာနဲ့ပါပါတဲ့လူရဲ့အိမ်ထောက်အိမ်ထောက်ချောက်အကုန်ပါတော့ရှူတင်ကတော့စဉ်တယ်နဲ့အမဝင်းကားတဲ့ဟိုဝင်းကားဆိုင်နဲ့ပြေးဝင်ပြီးတော့စားတော့တာစားတော့တာအကြီးကျယ်စားတော့မှလည်းဒါအမလူမျိုးအလှလဲလို့ဒီဘက်ကကားရည်လဲနှစ်ခုလုံးနော်နှစ်ခုလုံးမနာပါဘူးရရပါဒါတွေကစေတနာအကျိုးပေးတဲ့ပါတယ်နောက်ပြီးတော့အမမျက်နှာပိုလဲမပိုသွားဘူးဟိုရည်တဲ့ဒီမျက်နှာဒီမျက်နှာပဲဗန်လေးဗန်လေးဝင်ကားမရတော့ဘူးမရတော့ဒီကိစ္စနဲ့ကြီးသွားပြီမရတော့ဘူးမရတော့ဘူးမရတော့ဘူးဟုတ်ဒါဒီမှာအလှသွေးကြွယ်တယ်ဟဲ့ကိုစင်မျိုးနဲ့ကြားလာပြီเนาะတာကြီးတို့ဘယ်လောက်ခင်တာကြာပြီလဲဆိုတော့เนาะကျွန်တော်ဒီအနုပညာတရားတစ်ချက်ပဲเนาะဒါဆိုမှ30လောက်ရှိပြီပါ30လောက်ရှိမဟုတ်ကျွန်တော်20ကျော်ပဲရှိတယ်ဟောကွာไอ้ห่อตาเว้ยต้าอ่ะมายุเสร็จนอกจ๋าเนาะเออเออตุล่ะตูอ่ะจม้าตูไม่งั้นอ่ะตูรู้ดิอ่ะจม้าง้านซ่าราไงๆတော့อ่ะจม้าพ่วยเเละมางั้นตัวกองซอมเมเมกองซอมเมเมฮะแผ่ๆพี่นานๆฮะชุบมายี้ยันจะขยี้ตัวมาซะรู้ชินรู้ชินเลยก้าบาตัวล่ะตูอ่ะตูไม่ป่าวเนาะขยี้โหเมียวเลยไปตัวมาซะเลยเฮ้ตูอ่ะเลยကိုသားကြီးပါလာမပေါ့ဆိုရှူးဆိုနမ်းသွားပြန်ပြီဟာမဟုတ်ပါရှူးဆိုနမ်းသွားပြန်ပြီအောင်စော်မင်းရှက်လာတာလေအဲ့တော့ရေချာရပေရှင်းနဲ့အဲ့ကိုဆိုပြီးတော့အိမ်မှာတိုက်ပတ်ပြီးလာရေတော့တာပဲမေးအောင်စော်မင်းစေအကြီးစားစေကိုကကိုယောက်ကြောက်ပိုင်နေဟာနေမှာတော့အမှတ်တရရတယ်နေမှာအများကြီးပဲပြောပါအများကြီးမှာဆိုလဲတော့ကိုပြုတ်ရတော့ခဲ့ဟုတ်တယ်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 နော်အများကြီးပဲ
ဟိုကလေညာဘက်ဆိုလို့ရှိရင်သူကတဆောင်းနဲ့အဲ့မှာမေမျိုးဆိုလို့ရှိရင်တော့အများကြီးကိုနေကြဧပြီလ1 Dahlia မေဦးလို့အဲ့ဒီမှာဖြန့်ချက်ပြီးနေတဲ့ဟာကိုအဲ့ဒါအဲ့လိုမျိုးမင်းသားညာဘက်ဆိုမင်းသားမင်းသမီးကြီးကခေါင်းဆောင်ပြီးတော့တနေရစီတနေရစီလိုက်ပြီးတော့ကိုတဲ့ကားရယ်မပါဘူးလေလိုက်ကောက်ကြတယ်ကောက်ပြီးလို့ရှိရင်အဲ့တော့စူပေါင်းပဲရှိရအောင်เนาะအာကျမတို့စူပေါင်းပါလေတချင်အာဂေဒီကတချင်နေဆိုအဲ့တော့ကလေဥအေယာရှိပြီးရတာအဲ့တော့ကလေကိုပြောပါနဲ့ဥအေယာရှိပြီးဥအေယာကြီးကလေအသေးကွဲတာအသေးကွဲရောတချင်နေဆိုပမာတန်နေတချင်နေဆိုတော့ KDB မှာပွတ်တယ်ဟေးသင်္ကာဝဲချော်လိုက်ဘက်ကောင်းနေဟာသူပစတဲ့ဟိုရွတ်ရလောက်တာနေတည်ဖြစ်သွားလေတပင်းနေ3မိနစ်လိမ်ရောဟာမူးပြီးတော့ငိုကကိုလည်းဘေးကလိုက်ငိုအောင်ကြတာပြောမယ်ကျွန်တော်တော့အနုပညာသမားတွေကအဲ့နေမှာပူပြီးစုပ်ပစ်တယ်ပူပြောပစ်တာများတယ်ဘလောက်ပြောလဲဆိုလို့ရှိရင်အဲ့နေကန်လူတွေတော်မှပဲကျွန်တော်တို့လိုက်ပြောရင်လည်းရန်ကုန်အထိပါပါလာတယ်တချို့ဆိုရန်ကုန်အထိပါလာတယ်ပါလာရန်ကုန်ကျောင်းကိုင်ကိုနေကြကိုင်ကိုပြန်ကြတော့မတွေ့တော့ခင်းနဲ့နေမှာလို့လည်းမဟုတ်ဘူးပဲနောက်တော့သူနေကိုပြန်ပါတယ်ဆင့်ညစ်သွားဆင့်ညစ်သွားရန်ပြောနေမှာကျတော့လေဒီနေ့ကိုမပါဘူးဆိုတာနဲ့အဲ့တော့အရင်ကဆိုပါထွက်ပြီးပဲဈေးကိုအဲ့ဒီမင်းမျိုးဈေးချင်းချင်းလေးကတနေ့တနေ့ထွက်လို့မကုန်နော်ပေါင်းသွားတယ်သွားဝယ်လို့လည်းမကုန်အသွားဆိုလို့ရှိရင်ကိုယ့်ရဲ့အထုပ်ကလေးကလေအဲ့လိုမျိုးပေါ့တစ်တာလေးတစ်လုံးအာမိတ်ကအဲ့လေးအဲ့လိုမျိုးလေးပါအပြန်ကြရမနေနဲ့မှမနော်ကားလည်းမဆက်အတူတူလောက်ပါပဲဒါပေမဲ့အမကတော့ပုံများပါပါအမကပုံများမှာဘာလို့ဆိုအမကလူချစ်လူခင်ပုံပေါ်တယ်ချက်ချင်းဈေးမျိုးတို့ပါကူပါမင်းသူတို့ဆိုတာပို့ပြီးတော့ဟွာဖြစ်တယ်လေယောက်ျားလေးနဲ့မှလည်းသူကအချောစားရည်လေအစင်နေလေအစင်နေဆိုတော့လေအာသူတို့ကလေတအားခုတော့သူကနောက်ပြောလေအမှန်တိုင်းပြောရင်ဇင်မျိုးဆိုတာလေလိန်မာတယ်ဆိုတဲ့ထင်မှာပါတယ်အာဘာပဲဖြစ်ဖြစ် तू ကလေဟိုစိတ်သူစိတ်ဆိုတာမမြင်ဘူးစိတ်ဆိုးလည်းစိတ်ဆိုးမှာပေါ့နော်အာဒါပေမဲ့ तू ကလေစကားပြောတာလည်းအကြီးကိုလည်းအကြီးမှန်းသိတယ်အာ respect ရှိတယ်ဟို respect ဆိုတာဒီလိုမျိုးကြီးလေဒီလိုမျိုးကြီးလေမာအဲ့လိုမျိုးတွေအဲ့လိုမျိုးတွေ over day မဟုတ်ဇွတ်ချုံမဟုတ်ဘူးဇွတ်ချုံမဟုတ်ဟိုဟိုပါပေါ့ရင်းနေလာရင်းနေရချိုပေါ့ရင်းနေရချိုစိမ့်စိမ့်ချိုအဲ့တော့ဟိုပါလေတာရချစ်တယ်အာကိုအမှုပညာကြီးကိုမောင်နှမတွေကိုငကိုရေချစ်တယ်ချစ်တဲ့အပြင်ကိုအာဇင်မျိုးလို့ဆိုလဲအဲ့လိုပဲလေအညာဆိုတောင်တောင်နဲ့မေမာကြီးလက်ဖြံဘာဝဲမှလဲအဲကိုကလည်းတလွဲတွေပြပြမဟဲ့မောင်လေးဘိုးလို့ဆိုလို့ရှိရင်တော့ဒီအယောင်တွေဝတ်မလို့ပြီးလဲပြီးတော့ဟိုကအဖြူဝေးရမလဲဆိုလို့ဆိုညာညာမိုးချုပ်12နှစ်လောက်ကြီးကြမှာယောက်ျားကိုရိုက်ပြောဟဲ့ပို့လိုက်ပါအောင်ဇင်မျိုးဆိုပြန်သူမသိတော့သမ်းလည်းကြားလေမိုင်းပြောတော့ကျွန်တော်ဒီရမဟုတ်ဘူးအေးမောင်လေးဟုတ်တယ်မိုင်းပွဲချိန်မှာမလေးမသိတော့ဘူးလို့